ားလုံးမင်္ဂလာပါ requirement vlog ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ review လုပ်ပေးမယ့်အရက်ကတော့ single malt အရက်တစ်မျိုးဖြစ်တဲ့ Glenmorangie ပဲဖြစ်ပါတယ်ဒီ Glenmorangie ကတော့ဒီမှာက liquor sign နေမှာကသူတို့ခေါ်နေကြတာက Glenmorangie ဆိုပြီးတော့ခေါ်နေကြတယ်Glenmorangie လို့လည်းခေါ်ကြတယ်ဒါပေမဲ့ကျွန်တော်အဲ့ဒါကိုမနေ့က review မလုပ်ခင်မှာကျွန်တော် YouTube ထဲမှာနိုင်ငံတကာမှာရှိတဲ့blogger တွေအရက် blogger တွေသူတို့ခေါ်နေကြတဲ့အတန်လေးကိုသိချင်လို့ကျွန်တော်ပြန်ရှာကြည့်လိုက်တော့ Glenmorangie ကအမှန်ပဲအဲ့တော့ကျွန်တော် Glenmorangie အကြောင်းကို review လုပ်ပေးမယ်ဒီ Glenmorangie နဲ့ပတ်သက်ပြီးတော့စပြီးပြောရမယ်ဆိုရင် Glenmorangie ကစထုတ်တဲ့ခုနှစ်က1843ခုနှစ်ကစထုတ်ခဲ့တာဖြစ်ပါတယ်အခုဆိုရင်နှစ်ပေါင်း180နီးပါးဖြစ်နေပြီဆိုတော့သူ့ရဲ့ထုတ်လုပ်ခဲ့တဲ့ပုံစံကိုပြောရမယ်ဆိုရင်သူကသူ့ကိုထုတ်လုပ်တဲ့ရေအကြောင်းကိုကျွန်တော်စပြီးတော့ပြောပါမယ်ဒီ Glenmorangie ကိုထုတ်ဖို့ရေရကြတော့ကျွန်တော်တို့ Scotland အထက်ပိုင်းမှာရှိတဲ့ Tarlogist ဆိုတဲ့တောင်ကကျလာတဲ့စိမ့်ဆန်းရေကိုယူပြီးတော့မှကျွန်တော်တို့ဆက်ယုံထဲမှာ26ပေမြင့်တဲ့ဒီကြီးနီအကြီးအနည်းနဲ့လုပ်ထားတဲ့ပြွန်နေပြွန်နေရတဆင့်ဒီကျွန်တော်တို့ချက်တဲ့စီတဲ့ကိုအဆင့်ဆင့် purify လုပ်ပြီးတော့မှဒီကြလာတဲ့ရေကိုတုံးထားတာပဲဖြစ်ပါတယ် Glenmorangie ကိုကျွန်တော်တို့စိန်နဲ့အုတ်တွေအကြောင်းပြောရမယ်ဆိုလို့ရှိရင်ဒီ Glenmorangie ကသူကအမေရိကမှာ OZ တောင်မှာတစ်တော့အပိုင်ရှိတယ်အဲ့တစ်တော့အပိုင်မှာသူကသူစိုက်ထားတဲ့ကျွန်တော်ဝတ္တချပင်အားထွက်တဲ့ဝတ္တချအသားနဲ့စီလုပ်ပြီးတော့မှပင်အိုက်စီကိုမှသူကဘာဘွန်အနံ့လေးပေါအောင်သူကဘန်းလုပ်ပြီးတော့မှသူကဒီဟာကိုစိန်ထားတာပဲဖြစ်ပါတယ်ပြီးတော့ဒီဟာကိုစထုတ်တဲ့အချိန်တုန်းက Glenmorangie ကိုစထုတ်တဲ့အချိန်က Scotland ရဲ့ခေတ်လေကာလလို့ပြောတယ်ပြောလို့ရတဲ့အချိန်မှာစပြီးထုတ်ခဲ့တာပဲဖြစ်ပါတယ်ပြီးတော့ဒီ Glenmorangie ကကျွန်တော်တို့ Scotland မှာဆိုလို့ရှိရင်Grand Finish ပြီးွားလို့ရှင်ရောင်းွားအကောင်းဆုံး single malt တစ်မျိုးပဲဖြစ်ပါတယ်သူက Grand Finish ပြီးွားရင်ဒုတိယလိုက်တယ်ရောင်းွားအကောင်းဆုံး single malt whiskey တစ်မျိုးဖြစ်တယ်ပြီးတော့ကဘာမှာကဘာတစ်ကဘာလုံးမှာရှင်လိုက်လို့ရှင်သူကအဆင့်5လောက်မှာရှိတယ်ရောင်းွားအကောင်းဆုံးအဆင့်5လောက်မှာရှိတယ် single malt whiskey တစ်မျိုးပဲဖြစ်ပါတယ်ပြီးတော့ Glenmorangie ရဲ့ owner ကဘယ်သူလဲလို့ပြောလိုက်ရင်ကျွန်တော်တို့အရန်ကို fashion လောကမှာတကယ်မို့ brand နဲ့မှာဆိုတကယ်နာမည်ကြီး brand တစ်ခုဖြစ်တဲ့နာမည်လူတိုင်းကြားဖို့နေရ brand ဖြစ်ပါ LV ဆိုကျွန်တော်လူတိုင်းကြားဖို့နေရ brand ဖြစ်တဲ့အဲ့ LV နာမည်ပါတဲ့ကျွန်တော်တို့ဒီ owner ရဲ့နာမည်ကတော့အဲ့ LV နာမည်ပါတယ် owner ရဲ့နာမည်ကိုဒီကျွန်တော်တို့ဒီထဲမှာဖတ်ကြည့်တာကတော့ Louis Vuitton Moët Hennessy ပဲဖြစ်ပါတယ်ပြီးတော့ဒီ Glenmorangie ကလည်း Louis Vuitton ရဲ့ company ကွဲတစ်ခုလည်းဖြစ်ပါတယ်အဲ့တော့ကျွန်တော်တိတလောက်ကတော့ဒီ Glenmorangie ရဲ့တမိုင်းကြောင်းနဲ့သူ့ရဲ့ဖြစ်စဉ်တွေကတော့ကျွန်တော်တိတလောက်ကဒါအကုန်ပဲဖြစ်ပါတယ်အဲ့ဒီတော့ကျွန်တော်တို့ဒီ Glenmorangie အရက်ကအရသာနဲ့အနံ့နေဘာတွေပါလဲဆိုတာကိုကျွန်တော်တို့စမ်းဖို့တော့ကျွန်တော်တို့လည်းမြည်ကြည့်ရအောင်နော်သူကစင်ငယ်မော့ဒီထဲမှာပါနေကြအနံ့နေဖြစ်တဲ့ vanilla အနံ့ပါတယ်နောက်ပြီး orange အနံ့ပါတယ်ပြီးလို့ရှိရင်ဒီပြားရည်အနံ့ပုံစံမျိုးတစ်ခုပါတယ်ပြီးတော့အနံ့အနေဒါပြောရလို့ရှိရင်ဒီပါလဲ bourbon ဘောင်ဒီ smoky အနံ့ပါပါလေးပါတယ်အရင်အပြင်းကြီးတော့မဟုတ်ဘူးအဲ့အနံ့နေပါတယ်အဲ့တော့အနံ့နေရတော့အဲ့ဒါဆိုတော့အရသာကိုကျွန်တော်တို့တစ်ချက်မြည်ကြည့်မယ်နော်အရသာလည်းထုံပြားရည်ရဲ့အရသာပုံစံမျိုးရဲ့နောက်ပြီးတော့ကျွန်တော်တို့မော့တီထဲမှာပါနေကြအရသာပုံစံမျိုးဖြတ်စင်စင်နေပါတယ်ဒါပေမဲ့သူကသူ့ကိုဘယ်လောက်ထိသူ့ website ထဲမှာသူကဘာပြောထားလဲဆိုတော့ဒါကိုတောက်ပြီးတဲ့လူကခီးသွားလို့ရှင်တခြားနေရာမှာဒီဒီဟိုပါပေါ့နော် Glenmorangie ကိုဝယ်လို့မရမှာဆိုလို့โอ้บลูคอมเลยดาวเว็บถ้าဝယ်ပြီးတော့ဟိုส่งมาได้ဆိုတော့အဲ့အဲ့လိုပုံစံမျိုးသူတို့ညွှန်းထားတာဗောနော်သူတို့ရဲ့ website ထဲမှာအဲသူ့ရဲ့အခုအရသာအရတော့ single malt တွေထဲမှာလည်းတကယ်မိုက်တဲ့အရသာပဲဖြစ်ပါတယ်
ဒါသူအားကြောင့်လဲသူကကဘာမှာအဆင့်5အဆင့်လောက်ကိုရခဲ့တာဖြစ်တယ်။ပြီးတော့ Scotland မှာဆိုလဲ Grand Finish BY ဒုတိယလိုက်တယ်ဆိုတာအဲ့ဒါကြောင့်ဖြစ်နေတယ်ဒီအရာသာတော်တော်မိုက်တယ်။ပြီးတော့ဒီကောင်ကဒါ on the road တောက်တယ်ခါရဲပြီးတော့ကျွန်တော်တို့ရေခဲနဲ့ရောပြီးတော့တောက်ကြည့်ရင်ဘလို့ဖြစ်မလဲဆိုတော့ကျွန်တော်တို့တစ်ချက်လောက်နည်းနည်းစမ်းကြည့်မယ်ကျွန်တော်ဒီ Grand Morangi အကြောင်းကိုလိုက်ကြည့်တဲ့အချိန်မှာသူရေးထားတာကတော့ cocktail လုပ်ပြီးတောက်လဲမိုက်တယ်လို့တော့ရေးထားတယ်။အာတို့လိမ္မော်သီးတို့ဘာလို့လဲအသီးနှံအနေနဲ့ cocktail လုပ်ပြီးတောက်ရင်လဲမိုက်တယ်လို့ရေးထား။ဒါပေမဲ့ single malt ကဒီလိုမျိုးတောက်တာတော့ single on the rock တောက်တာတော့ကျွန်တော်ပိုကြိုက်တယ်။ဒါကြောင့်ဒီ on the rock ပဲတောက်ရင်တော့ပိုကောင်းမယ်လို့တော့ကျွန်တော် recommend ပေးချင်တယ်။မဆိုးဝင်တဲ့အရာသာရောအားလုံး taste ကိုမိုက်တယ်။အဲ့တော့ကျွန်တော်ဒီ Grand Morangi အကြောင်းကို review လုပ်ပေးတာတော့ဒီနေ့တော့ဒီလောက်ပါပဲ။ကျွန်တော်တို့ now blog တွေမှာလည်းတခြား single malt တွေကိုကျွန်တော် review ထပ်ပြီးလုပ်ပေးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ပေးကြအောင်ပြောရင်းနဲ့ကျွန်တော် blog ကိုဒီမှာပဲအဆုံးသတ်ပါမယ်။